2018ခုနှစ်ဇန်နဝါရီလဇန်ပိုင်းကအတည်ပြုပြဋ္ဌာန်းလိုက်တဲ့လူငယ်မူဝါဒဟာလူငယ်တွေရဲ့အခြေခံရပိုင်ခွင့်တွေနဲ့အခြေခံအခွင့်အရေးတွေကိုတကယ့်အကာအကွယ်ပေးနိုင်တဲ့မူဝါဒဖြစ်ဖို့နဲ့လက်တွေ့အခြေအနေမှာအဲ့ဒီမူဝါဒကိုဝန်ကြီးဌာနအသီးသီးကဘလောက်အတိုင်းအတာပြောင်းဝင်ဆောင်ရွက်နိုင်မယ်ဆိုတာရေရှည်စောင့်ကြည့်သွားရမယ့်အခြေအနေဖြစ်တယ်လို့ရန်ကုန်လူငယ်ကွန်ရက်ဥက္ကရာမတ်တင်သာရှင်လက်ကြီးကပြောပါတယ်လက်ရှိထွက်လာတဲ့မူဝါဒသည်ဒါရည်ပူးရအဖြစ်ပြဋ္ဌာန်းထားတဲ့အချက်လက်တွေပေါ့ဒီထဲမှာဆိုရင်လူငယ်ရဲ့နိုင်ငံရေးပါဝင်ခွင့်စသဖြင့်တော့ဒီလူငယ်ရဲ့အခမ်းအကဏ္ဍအသီးသီးကိုသူတို့ရေးသားပြီးပြဋ္ဌာန်းထားသလိုနောက်လူခွင့်ရေးပုံမှာလေးစားလိုက်နာဖို့အတွက်ကိုအဓိကရေးသားတာတွေတော့တွေ့ရပါတယ်ဒါတွေကတကယ်လက်တွေ့ရေးပြင်းအခြေအနေမှာဘယ်လောက်ထိအတိုင်းအတာထိတကယ်ကိုဒီဝန်ကြီးဌာနအသီးသီးကပါဝင်ဆောင်ရွက်နိုင်မလဲဆိုတာကျွန်တော်တို့ရေရှည်စောင့်ကြည့်သွားရမယ်အတိုင်းအတာတော့စောင့်ကြည့်သွားရမယ်အခြေအနေတော့ဖြစ်ပါတယ်လက်ရှိမှာလူငယ်မူဝါဒအတည်ပြုပြဋ္ဌာန်းမိနောက်ပိုင်းចောင်းသားလူငယ်တွေအဖမ်းခံရတဲ့ဖြစ်စဉ်တွေပေါ်ပေါက်ခဲ့တာကြောင့်ဒီမူဝါဒဟာနိုင်ငံရေးတက်ကြွလှုပ်ရှားတဲ့လူငယ်တွေအတွက်အကာအကွယ်မပေးနိုင်ဘူးလို့လည်းဝေဖန်မှုတွေရှိနေပါတယ်ကျမတို့ဒီလူငယ်မူဝါဒထက်တဲ့ခါကျတော့ဒီကျမတို့ကလည်းလူငယ်အရေးကိုတက်ချလို့ရှာနေရတူရည်ဆိုတဲ့ခါကျတော့ကျမတို့လည်းစိတ်ဝင်စားတဲ့အပိုင်းပေါ့နော်။ဒါပေမဲ့ကျမတို့ဒီလူငယ်မူဝါဒထဲမှာပါတဲ့စာရင်းနဲ့တကယ်လို့ဒီအခြေအနေမှာဖြစ်နေတဲ့အခြေအနေကိုရှင်းထုတ်ကြည့်တဲ့အခါမှာလူငယ်မူဝါဒဒီလူငယ်အတွင်းထဲမှာဖြစ်နေတဲ့ပြဿနာတွေအားလုံးကိုလွမ်းခြုံနိုင်ခြင်းမရှိဘူးလို့ဒါကျမတို့သုံးသပ်တာပေါ့နော်။လူငယ်မူဝါဒမှာလူငယ်တွေရဲ့အတန်တွေပုံမပါဝင်နိုင်မှုလူငယ်ရေးရကော်မတီကိုဖေဖော်ဝါရီလကနေမတ်လအတွင်းအပိသက်ရွေးချယ်ဖွဲ့စည်းသွားမှာဖြစ်ပြီးအဲ့ဒီကော်မတီမှာနိုင်ငံတကာအဖွဲ့အစည်းတွေနဲ့အစိုးရဌာနဆိုင်ရာတွေလည်းပါဝင်သွားမှာဖြစ်ပါတယ်ခင်ဗျာ